အားလုံးပဲမင်္ဂလာပါကျွန်တော်ဒီတကမြောက်ဝေပေးသွားမယ့်အကြောင်းအရာကြတော့ကျွန်တော်တို့ Microsoft Office ထဲမှာ Segwit တွေကိုကျွန်တော်တို့ Auto Fit Column ပြုလုပ်တဲ့နည်းသင်ခန်းစာကိုကျွန်တော် sharing လုပ်ပေးသွားမှာဖြစ်ပါတယ်အဲ့တော့နည်းနည်းကြည့်လို့ကောင်းပါကျွန်တော်ဒါလေးကိုနည်းနည်းချက်လိုက်နော်ရိုက်ပြီးတဲ့အခါကျလို့ရှိရင်ဒီနေရာမှာကျွန်တော်ထားပါတော့ကျွန်တော် PEC ဆိုပြီးရိုက်လိုက်မယ်ရိုက်ပြီးတဲ့အခါမှာ Enter ခေါက်လိုက်နော် Enter ခေါက်လိုက်တဲ့အခါကျလို့ရှိရင်ကျွန်တော်ဒီ Segwit ထဲမှာနေရာလွတ်တွေကိုကျွန်တော်တို့တွေ့ရလိုက်မယ်အဲ့တော့ဒီ PEC ဆိုတဲ့စလုံးနဲ့ဒီ B column နဲ့လုံးဝ auto fit size ဖြစ်ခြင်းနဲ့ဆိုရင်ဒီ column ပေါ်မှာကျွန်တော်တို့က mouse နဲ့ double click နှိပ်လိုက်ဒါဆိုရင်ကျွန်တော်တို့ကဒီစာသားနယ် column နဲ့လုံးဝကွက်တီဖြစ်သွားလိုက်နော်ဒါကြတော့ကျွန်တော်တို့ကပုံမှန်အားဖြင့်လုပ်နေကြအတိုင်းပဲဖြစ်ပါတယ်တစ်ခုချင်းစီလိုက်ပြီးထုတ်တာမျိုးပေါ့နော်အဲ့လိုမဟုတ်ဘဲနဲ့ဒီစာတက်ကိုကျွန်တော်တို့ကပို့ပြီးတော့PEC တက်ပို့ပြီးတော့စာကြောင်းကြီးရှင်းနေခဲ့မယ်နော်ဥပမာကျွန်တော်တို့ PEC COMPUT ရ PEC Computer Online နော်PEC Computer Online လို့ရေးလိုက်ကြည့်လိုက်တယ်ဆိုလို့ရင်ဒီစာသားကဒီဘက်ကျွန်တော်တို့ C column ဘက်ထဲကိုပါရောက်သွားတယ်ပေါ့နော် C2 ကျွန်တော်တို့ C3 segwit ထဲဘက်ရောက်လာတယ်ဒါပေမဲ့ဒီဟာနဲ့တော့ပေါင်းတော့မဟုတ်ဒီဘက်ကိုကျွန်တော်တို့ကကြော်သွားတယ်ကြော်သွားတဲ့အခါကျလို့ရင်ဒီဘက် segwit ထဲကိုမရောက်စေချင်ဘူးဆိုရင်ကျွန်တော်တို့ mouse နဲ့ double click နေလိုက်မယ်ဆိုရင်ဒီစာသားကဒါဆိုကျွန်တော်တို့ auto fill ဖြစ်သွားတာပေါ့နော်အဲ့လိုမဟုတ်ဘဲနဲ့ကျွန်တော်တို့ကစာရေးတဲ့အခါမှာစာကြောင်းစလုံးရည်နေတာပဲဖြစ်ဖြစ်များတာပဲဖြစ်ဖြစ်เนาะ automatic သူ့ကို automatic ချိန်သွားအောင်မနော်အခုလိုမျိုး mouse နဲ့ double click နှိပ်ပေးဖို့မလိုဘဲနဲ့ auto ဖြစ်အောင်ကျွန်တော်တို့လုပ်မှာဖြစ်ပါတယ်အဲ့လိုလုပ်မယ်ဆိုရင်ဘယ်လိုလုပ်လို့ရမလဲဆိုရင်ဒါလေးကိုကျွန်တော်ပြန်ဖြတ်လိုက်မယ်နော်ဖြတ်လိုက်ပြီးတဲ့အခါကျလို့ရှိရင်ဒီမှာကျွန်တော်လက်ရှိလုံးချင်တဲ့ရှိပေါ့နော်ကျွန်တော်တော့တော့ရှိတစ်ခုတည်းခေါ်တာတဲ့အခါကျတော့ရှိ1ပေါ့မှာနော်အဲ့ဒါရှိ1မှာ right click ထောက်ပါထောက်ပြီးတဲ့အခါမှာကျွန်တော်ဒီနေရာမှာ view code ဆိုတာကိုတစ်ချက်နှိပ်နော်နှိပ်လိုက်တဲ့အခါကျရင်အခုလိုပုံစံလေးမြင်ရလိုက်အဲ့ဒီကကြတော့မှကျွန်တော်ဒီနေရာမှာ general ဖြစ်နေတဲ့နေရာမှာ worksheet ဆိုတာကိုရွေးချယ်မယ် worksheet လို့ရွေးချယ်လိုက်တဲ့အခါကျရင်အခုလိုပုံစံမျိုးတွေ့ရတယ်နော်ဒီလိုပုံစံဒီဇိုင်းလေးအဲ့ဒီကကြတော့မှကျွန်တော်ဒီထဲမှာ VBA စပြီးတော့ရေးဒီမှာပြတဲ့ keyboard ကပြီးကျွန်တော်တကီးတစ်ချက်တွန်းလိုက်မယ်တွန်းပြီးတဲ့အခါမှာ C 10နော်10ဆိုတဲ့နေရာမှာကျွန်တော်တို့ F လေးကိုထည့်ပေးပါပြီးတဲ့နောက်မှာ10တော့ဒီနေရာမှာကျွန်တော်တို့က entire column ဆိုတာကိုရွေးချယ်နော် entire column နဲ့မှာ dot ပြီးတဲ့အခါမှာကျွန်တော်တို့က AUT ကို auto fit ဆိုတာလေးကိုရွေးချယ်ပေးမယ်ဒီမှာ auto fit ဆိုတာရှိတယ်တကီးတွန်းလိုက်မယ်နော်ဒီပုံစံမျိုးလေးကိုကျွန်တော်တို့ရွေးချယ်ပေးရမယ်လက်ချက်ပေးပြီးတဲ့အခါကျကျွန်တော်တို့ပြန်ပြီးဒါကိုပိတ်ချလိုက်လို့ရတယ်နော်ပိတ်ပြီးတဲ့အခါကျကျွန်တော်ဒီကြိုက်တဲ့ set ကမှာသွားပြီးတော့ရေးလို့ရတယ်နော်အဲ့တော့ကျွန်တော်ဒီနေရာမှာ BC ဆိုပြီးတော့ရိုက်ကြည့်လိုက်ဒီဘက် set ကမှာပေါ့နော်ကျွန်တော် BC လို့ပြရလိုက်မယ်ပြီးရင်ကျွန်တော်တို့ enter ခေါက်လိုက် enter ခေါက်လိုက်တဲ့နဲ့ကျွန်တော်ဒီမှာဒီ B column ကဒီစာသားနဲ့ automatic ဖြစ်သွားတာကိုတွေ့ရလိုက်နော်အဲ့တော့ဒီဘက်ထဲမှာကျွန်တော် C column ထဲမှာ BC ကျွန်တော်တို့ဒီနေရာမှာ COMPUT ရနော် BC Computer Online ပြီးရင် enter ခေါက်လိုက်enter ခေါက်လိုက်တာနဲ့ဒီဘက်ထဲမှာဒီစာသားကျွန်တော်တို့များရင်များသလောက်လုံးဝသူ့အနေနဲ့သူ auto fit ဖြစ်သွားတာကိုတွေ့ရမှာဖြစ်ပါအဲ့တော့ဒါကကြတော့အခုလောဆယ်တစ်ခါလေးလောက်တာပေါ့နော်ဒီနောက်ပိုင်းနေကြရင်ဒီရှိထဲမှာအဲ့လိုပုံစံမျိုးပဲသုံးကျင်နေဆိုရင်ကျွန်တော်တို့ file ဆေးတဲ့ပုံစံတွေကိုထပ်ပြောပါနော်အဲ့တော့ file ဆေးတဲ့အခါမှာဘယ်လိုဆေးရမလဲဆိုဒီ save လေးကိုသွားလိုက်မယ်သွားပြီးတဲ့အခါကျရင်ကိုထားခြင်းတဲ့ location တစ်ခုခုကိုရွေးချယ်ပေါ့ဗျာနော်အဲ့တော့ကျွန်တော်ဒီမှာဒီ training ဆိုတဲ့အထဲကိုပဲရွေးချယ်လိုက်လက်ချက်ပြီးတဲ့အခါမှာဒီနေရာမှာအရေးကြီးတဲ့ဟာဘာလဲဆိုတော့ဒီဘက်က CS type ကိုကျွန်တော်တို့သတိထားဖို့လို့တယ်နော်အဲ့တော့ CS type မှာ VBA ရှိတယ်ဆိုရင်ကျွန်တော်တို့ဒီမှာ exam macro enable workbook ဆိုတာကိုရွေးချယ်ပါရွေးချယ်ပြီးကိုပေးခြင်းတဲ့နာမည်ပေးပြီးတဲ့အခါမှာ system ရပြီပေါ့နော်ကျွန်တော်တို့ဒီမှာမစေပြတော့โอเคအားဆိုရင်အားလုံးပဲအဆင်ပြေကြလိမ့်မယ်လို့ထင်ပါတယ်ခင်ဗျာကျွန်တော်ဒီမှာတင်တဲ့ဆက်သွယ်လို့တဲ့ဆိုရင်တော့ဖုန်းနံပါတ်3998802121ခွန်တေကိုဖုန်းဆက်ရတော့၎င်းပိုက်ပါတော့၎င်းဆက်သွယ်ဆုံးဖြတ်မေးမြန်းနိုင်ပါတယ်ခင်ဗျာအားလုံးပဲကိုယ်စိတ်နှပြရှင်လန်းချမ်းမြေ့ကြပါစေ